ลาลีโรตะคุกคุอองเมียนอองจูซาเมชีเมชีเยนเซลานปอมาเนย่าราน็อตโอเคဖြစ်တယ်ဆိုတော့ရှင်ลาลีโรကကနန်းနဲ့တူတဲ့လူပတ်ဝန်းကျင်မှာနေနေလို့မှားနေတာပုံတစ်ခုထဲမှာပေါ့လေကနန်းနေကိုဆယ်កောင်လောက်ပေါ့เนาะထားထားကြည့်ကနန်းတကောင်မှာအကျဲတဝင်းစူးစားတယ်လොမြောက်ဖို့အရေးစူးစားတယ်သူအကောက်အခဲပေါ့နော်ပုံကလေးရဲ့အပြင်သားရောက်ခဏနေပြီဆိုရှင်နောက်ကတက်လာတယ်နောက်ကနန်းတကောင်ကဆွဲချကနန်းမြားထဲ့ထားတဲ့ပုံကလေးကနန်းတကောင်မှအပြင်ကိုမရောက်ဘူးအဲ့တော့အောင်မြင်ချင်တယ်ဆိုလို့ရှင်ကနန်းနဲ့တူတဲ့လူပဝင်းကျင်ကနေလော်ဗလီတို့ကထွက်ခွာလာရတယ်လော်ဗလီအဲ့လိုပဲဆုံးခွာလာတယ်media attention မယူတာကလေဘလို ဘာနဲ့မှမဆိုင်ဘူး lovely နည်းနည်းလေးအဲ့လိုတတိတတန်နေရတာကိုကြိုက်တဲ့ပင်ကိုဗီဇာစိတ်ကလေးရှိတာကြောင့်ရဲ့နောက်တစ်ခုရှိတယ်ဒါကတော့ဘလို့လဲဆိုလို့ရှင်ရယ် lovely တို့အတူတူဖြတ်တန်းနေကြတဲ့ artist များတငယ်ချင်းများမိတ်ဆွေများ lovely ကိုအခုနာလောက်ကြီးထိထဲထဲဝုံဝါsupport မလောက်ခဲ့အောင် lovely ကိုမဖြစ်စေချင်ခဲ့တယ်လို့မျိုးတွေကြောင့်ပါပဲမသိလို့ရှင်တိနေခဲ့လို့ပဲမေးခဲ့တယ်လို့မျိုးခံစားရတယ်တကယ်တမ်းဆိုလို့ရှင် lovely ကဒီအကြောင်းအရာကြီးကို lovely ရဲ့ life story တွေကနေပြီးတော့နှုတ်ပစ်ခဲ့ရှင်ပြီးသားပေါ့နော်နှုတ်လဲနှုတ်ထားပစ်ခဲ့ပြီးသားပါဒါပေမဲ့ lovely ပညာကလေးပဲရသည်ပဲဖြစ်ပါစေ lovely ပြောလိုက်လို့အကြံကလေးပဲရသည်ဖြစ်ပါစေပေါ့နော်ပြောချင်တာကတော့အဲ့လိုရင်းနှီးတဲ့သူကကိုယ့်ကိုသိခံစားရအောင်လုပ်ပါတယ်ဆိုတော့အကြောင်းအရာတစ်ခုအတွက်ပေါ့လေ lovely မှာ lovely buddhism တာတနာတစ်ခုနဲ့ပြောချင်တယ်ပေါ့နော် lovely ရဲ့ lifestyle နှစ်တူက lovely မှာ thinking အတွေ့တစ်ခုရှိတယ်အဲ့ဘာလဲဆိုတော့ lovely တို့တင်ကြားခဲ့ဘူးတယ်ကြားခဲ့ဘူးတယ်စကားလေးတစ်ခုပေါ့နော်လူဖြစ်ဖို့သိခတ်တယ်လူပြည်ကအတစင်းနဲ့နတ်ပြည်ဟာအတစင်းနဲ့ပြစ်လွန်လိုက်လို့စုံကောင်းစုံသွားနိုင်တဲ့လူဖြစ်ဖို့မလွယ်ဘူးတဲ့ဆိုတော့က lovely ဆိုပြီးတော့ဖြစ်ဖို့ခက်ခဲစွာဖြစ်လာတယ်ပေါ့လေလူဖြစ်ဖို့တောင်ခက်ခဲပါတယ်ဆိုဒီလိုဆုံးစည်းရဖို့အတွက်ကိုဘလောက်ခက်ခဲနေသလဲဒီတော့ lovely ရဲ့ lifestyle ကို lovely ဆုံးစည်းမှုတိုင်းမှာမေတ္တာကိုအခြေခံပြီးတော့ပဲ lovely စုံနေတခုခုဆိုလို့ရှိရင်မိတ်ဆွေညီကိုမောင်နှမပဲဖြစ်ဖြစ်အရင်ချတငယ်ချင်းများပဲဖြစ်ဖြစ်ကစတမာများပဲဖြစ်ဖြစ်ပေါ့နော်အလုံးနဲ့ဆိုင်သည်ဖြစ်ပါစေမဆိုင်သည်ဖြစ်ပါစေခံစားချက်နဲ့ဆိုင်တာများဆိုလို့ရှိရင်လေအဲ့ဒီခံစားမှုများကို lovely နှလုံးသားနဲ့ယဉ်ပြီးတော့နားထောင်ပေးတယ်ဒီလိုဖြတ်တန်းပေးနေတဲ့ lovely အနေနဲ့ lovely ခံစားလိုက်ရတဲ့အကြောင်းအရာအတွက်ကိုကြုံတောင်းကြုံခဲဆုံခဲ့ပြီးမှ lovely နဲ့မခံယူထိုက်လို့ဒီလိုမျိုးဖြစ်ခဲ့ပါတယ်ပေါ့လေဝကြွေးများရှိရင်ကြေပါစေတော့ဒီဘွားနဲ့ပြီးပြီ lovely ရဲ့ဒီပစ္စုပန်ဘွားမှာနေမယ်အနာဂတ်နေ့ရက်တွေမှာလဲစုံစရာအကြောင်းရှိဘူးတိတ်မှလဲစုံစရာအကြောင်းရှိဘူးဆိုတော့ပြီးသွားပြီလေ lovely အဲ့လိုပဲငြိမ်းချမ်းမှုအေးချမ်းမှုယူလိုက်တယ်ဟုတ်တယ်ရှိပါတယ်ပါပါတယ် lovely ကခုနပြောသလိုပေါ့လေခုနဒါသနာအင်မတန်တန်ဖိုးရှိတဲ့ right ဖြစ်တဲ့အမှန်တရားဖြစ်တဲ့ဒါသနာလေးပါပဲ lovely ဒီတိုင်းကလေးပဲဖြတ်သန်းပါတယ်ဒါကြောင့်မို့လို့ lovely ကန်ကောင်းပါတယ်ဘသူကပဲ lovely ကိုတတိတတဖြစ်စေခြင်းလို့မဖြစ်စေခြင်းလို့ဘာကြီးပဲပြုမှုသည်ဖြစ်စေမလုပ်ခဲ့သည်ဖြစ်စေလုပ်ခဲ့သည်ဖြစ်စေပေါ့နော်ယခုလက်ရှိအချိန်ထိ lovely သည် fashion designer တယောက်အနေနဲ့ custom made များကို lovely ကိုတိတ်ချစ်တဲ့ lovely ကိုအမြဲတမ်း support လုပ်ပေးနေတဲ့မိတ်ဆွေ customer များနဲ့ပေါ့နော် lovely မှာ lovely ရဲ့အခြေခံအုံမြင့်ခိုင်ခန့်တဲ့ professional lifestyle ရှိတယ်lovely ကတော့ lovely ရဲ့ professional lifestyle I am fashion designer လို့ပြောတဲ့ fashion designer တယောက်အနေနဲ့ lovely ဒီမိတ်ဆွေများ lovely ကိုယုံကြည်စွာအနံ့ကြသူများ lovely ရဲ့ fashion အတွေ့အပိုင်းများကိုလက်ခံကြတဲ့ပတ်ဝန်းကျင်ပေါ့နော်သူတို့အတွက်အမြဲတမ်း lovely ဒီအတတ်နိုင်ဆုံးပေါ့နော်စိတ်ကူးစိတ်တန်ကောင်းကောင်းနဲ့ fashion များတီထွင်ဖန်တီပေါ့မှာပဲနေတတူပါပေါ့လေအဲ့လိုမျိုးလေးပဲဟိုဖြတ်တန်းသွားမှာပေါ့နော် lovely ကို fashion နဲ့ပတ်သက်ပြီးတော့ဘယ်လိုပြောမလဲအကြံများမေးချင်တာများရှိတယ်ဆိုလို့ရှင်ရယ်လေပုံမှန်လေးလေးမေးလို့ရပါတယ် lovely ရဲ့ facebook account messenger ကပဲဖြစ်ဖြစ်ဖုန်းနံပါတ်လည်းပဲဖြစ်ဖြစ်ပေါ့နော် lovely ဒီတိုင်းကလေးပဲဖြတ်တန်းသွားမှာပါ
จ้าจ้าเดสรากาจ้าจ้าอ๋องแต่นี่มาหูแต่นี่เนี่ยปอนเนาะเราอยู่พันธุ์ดีโลยาร์เลยอะคือโล globalization คิดจีมาอะคือโล information technology ยังตัวแทนเนี่ยคิดจีมาจ้าจ้าพูดสรากาถ้ามันจะรวยเด็กเกษตรคือโล level ต้องเต็มเอาเมียนเนสระกันอ๋อ lovely ดูลมโยอ๋อ fashion designer แบบพี่ๆแต่ชาบ้าเราเพ็ปพี่ๆปอนอ professional life ดูพี่ตันนี่เดี๋ยวดูดิไปดูกันไปลุ้นนี่เนี่ยแบบพี่ตันนี่ไอ้ที่เอ็ดตัวเอ็ด professional เราตะคุปกาบอเลยอะเช็คเอาเมียขันขันเนี่ยยามโยพี่ตันเนี่ยอะเช็คเอาเมียขันขันเนี่ยสโลเชียนถ้าเอาเมียนาเบอะคุณเลชี่อะเช็คเนี่ยมาลู่ทายกูติดจะมาติเนี่ยจะเป็นแม่กูเย่อเลาจีกูโอ้สาบอยู่ไรเดะยาอีอาปอนเนาะเลาจีอาชีกันเอาเมียขันกันเนสโลชินยุติเย่อยู่เลยเปียสีจะส่งตัวจะจะไม่สิวสโลชินยังดีฟอนเดชันก็ได้เอาเมียมู่ไปปอลีถ้าโอ้จ้าจ้าเดสราการอมสีดาไปปอลีแล้วเรื่อยังจะขายใจเลยปุ่มวันเล่นเล่นเนี่ยพี่อะไรลูกเสียมาเก้าหน้ามีดีสีเลยเดียมาจ้าจ้าเอามาบลูมาสโลลุยาเลยกว่าเอาเมียเดสราการอคักเคเรียยังอารมณ์อยู่ต้องตัดฉันมาเลย lovely อันนี้เนี่ย lovely คุณน่าเปียวตัวไม่สวยยังชามยา lovely เนี่ยดูดีกว่าพี่ตันลาเคจาร์เปล่าไปเขมินดีพี่เสียงนี่ดีพี่เสียตัวเรียลังจังทุกคู่ยาวตัวเนี่ยมีดีอะไรเนี่ยเสร็จตัวเองปัตตาสันเนี่ยมือชินดีไปมา lovely กูsupport เราผู้บ่เนาะลังจังไปได้เลยเราแค่ตอนยาเลย lovely มาชีกันเอามีขันขันเดี๋ยว lovely เอ professional lifestyle ชีเดอคุสโลเชียนเนี่ยไอ้เย่lifestyle เลย lovely ยังกัดท่าปูยบ่เนาะลังซาลีตะคู่ยาวลาเลยลูกกูขันอยู่เลยดีลมิวพี่ลาบูตัวกู support ไปเดี๋ยวป้าวินจี lovely เอเข้มปมยาไม่สวยมั้ยอารมณ์กูจิ้วจุดเองเช็คเข้ามาเลยlovely ดาโกบลูอุปมาอันนี้เนี่ยเปรียบแค่จังเลยสโลเชียน lovely รู้ตะคุกคุกเอาเมียนเอาโจซามเมชิเมียชิเอนเซลำปอมาเนียระ not okay พี่เดสโลเชียน lovely รู้ว่ากันนั้นเนี่ยดูเรลูปเอาเวนเจมาเนเนโลมาเนียระไอ้ที่กันนั้นเนี่ยดูเรป้าวเวนเจียนี่ lovely รู้ว่าทักขวาตัวยาเลยบลูอุปมาอยู่เลยสโลเชียนป้องตะคุกเรมาบอกเลยกันนั้นเนี่ยเซกังเราบอกเนาะท่าท่าจีกันนั้นตะกังว่าเจตวินจู้ซ่าเลยลมยาวผู้อีจู้ซ่าเลยตุอากาศอากาศปอนเนาะปงกะลีอเปญนายักขันนี้บีสุชินนอกกะตัดลาเลยนอกกะนั้นตะกองกะซ้วยฉะกะนั้นเหมี่ยวแท้ทาเลยปงกะลีกะนั้นตะกองมาอเปญไม่ยอมผู้ไอ้รออ่างเมียนเชนเลยสรุษิยกะนั้นเนี่ยตู่เดลุปะวินจินอ่ะนี่ลัฟลีโรอ่ะถั่วขวาลายาเลยลัฟลีอะโลเวซ้องขวาลาเลยมันตะเกออาพิงลัฟลีแฟชั่นดีไซเนอร์เตียวอเนเนี่ยยัดดีဖြစ်တဲ့လမ်းကြောင်းမှာပေါ့လေကျေးဇူးအဖြစ်ရှိခဲ့ဘူးတယ်ပတ်သက်ဆက်နွယ်မှုကဒါပေမဲ့အများကြီးတော့မဟုတ်ပါဘူးအကြောင်းပြချက်တွေတုံသက်ချက်တွေ lovely အနေနဲ့ပြောစရာအများကြီးမရှိပါဘူးကိုယ့်ရဲ့ခင်ပွန်းကြီးဆယ်ပါးထဲမှာတော့မှတပါအပါဝင်လို့ကျေးဇူးရှိခဲ့တဲ့သူပဲလေဖူးစာရေးဆက်ကုန်သွားတယ်ဖူးစာရေးဆက်အကြောင်းမပါတော့ဘူးလို့ပဲတုံသက်ပါတော့တယ်အခုလက်ရှိပြောခဲ့တာတွေအားလုံးကတော့ပေါ့လေပဝန်ချင်းကလူချင်းမိဘများမှာတဆင့်အနာဂတ်လူငယ်များတဆင့်ထိတဆင့်ပေါ့နော် lovely ပြောတာလေးတွေတခွန်ပဲကြာသည်ဖြစ်ပါစေနှခွန်လည်းကြာသည်ဖြစ်ပါစေမိတ်ဆွေများအကျိုးတစ်ခုမဟုတ်တစ်ခုရမယ်လို့ lovely မျှော်လင့်ပါတယ် lovely ပြောတာလေးတွေဟိုပေါ့နော်အနာဂတ်လူငယ်များအနာဂတ်တသမီများအနာဂတ်ကဘာအနာဂတ်လောကအတွက်ကိုပဲတွေးပြီးတော့ပေါ့နော်နှလုံးเป็นสิเจมาร